မနက်ငယ်မှာအိန္ဒိယနိုင်ငံကချစ်ချီရေးအတွက်အခမဲ့ပေးလှူထားတဲ့ကိုဗစ်ကာကွယ်ဆေးအလုံးပေါင်းတန်ငွေကိုမနေ့ကစပြီးတနင်္ဂနွေလုံးကကျန်းမာရေးဝန်ထမ်းတွေဆယ်နှစ်ဝန်ထမ်းတွေကိုစတင်ထိုးနှံမှုတွေစတင်လိုက်ပါတယ်။အောက်စဖို့ဒ်ကဒိုနဲ့အက်စထရာဇီနီကာတို့ပူးပေါင်းဖော်ဆက်ထားတဲ့ဒီကိုဗစ်ကာကွယ်ဆေးကိုအေအာရီကိုဗစ်ကူးတာရေးစံတမ်းမှာလူတရာလောက်ကိုထိုးနှံပေးခဲ
ကျွန်တော်တို့ကောင်းဆောင်ဒေါ်အောင်ဆန်းစုကြည်ကိုယ်တိုင်မြပြည်တော်ကကိုဗစ်ကာကွယ်ဆေးထိုးနှံပေးတဲ့စင်တာကိုကိုယ်တိုင်သွားရောက်ကြည့်ရှုခဲ့ပြီးကာကွယ်ဆေးထိုးနှံပြီးဆိုပေမဲ့လည်းကိုဗစ်စီးကံနေအတိုင်းဆက်ပြီးနေထိုင်သွားကြဖို့ကိုယ်တိုင်တွားရောက်ကြည့်ရှုခဲ့ပါတယ်။ ကျွန်တော်တို့ဒီမျိုးဗော်လန်တီးယားလာလုပ်ဖို့ဆုံးဖြတ်တဲ့ဆရာတို့ဒီလိုမျိုးဟိုအထက်ခဲတွေအများကြီးနဲ့ကြုံပြရတယ်ဟိုရုံးတွေပြီးတာပေါ့နော်ဒါပေမဲ့လည်းဒီမျိုးကာကွယ်ဆေးနိုင်ငံတော်ကထုတ်ပြရတဲ့အတွက်လည်းကျွန်တော်အများကြီးပြည်တိပြရတယ်။မြမပြည်မှာကိုဗစ်ပိုးတွေ့လူနာကနေ့စဉ်400ကျော်လောက်ထိကျဆင်းလာနေတယ်လို့ကုသမှုအများဆုံးဖြစ်ခဲ့တဲ့ရန်ကုန်တိုင်းမှာနေ့စဉ်ပ